mingla ba mai sue do ye myama sue song channel ya ni bian le chu su lai ba de kham ya ase sin le ma sa mi myama sue song channel ma tin set mu mya go tabora ja net chai ba ga like and subscribe le nei pi twa ba do taw su bya di kham ya ya khu ta kha pyaw pya chin ne a chang ya le ga do covid kala twin se phi chaw mu mya phit si yan bei ajin thong at twin hla yin ye mya pyan pwae jin ba pi khe de a chang mae phit ba de bei ajin u si thana ma tawin shi tu mya ga အကြောင်းအမျိုးမျိုးကြောင့်အကျဉ်းကြနေတဲ့အမျိုးသမီးများကိုဆေးပြေလျှော့မှုများဖြစ်စီရန်နှင့်ကိုဗစ်ကာလအတွင်းမိသားစုဝင်များမှာဆေးပြုပူပန်မှုများမရှိစေရန်ယူရွေ၍ပြုလုပ်ပေးခြင်းဖြစ်ကြောင်းသိရှိရပါတယ်။အဆိုပါလ ਾਇ ရင်ခြင်းမဲ့ပြိုင်ပွဲကိုလွတ်လပ်ရင်းဂျိုဆိုသည့်အနေဖြင့်ဇန်နဝါရီလ3ရက်နေ့ကကျင်းပပေးခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်။ကိုဗစ်ကာလမှာမိသားစုတွေလည်းဆေးပူနေကြမှာပဲလေ။ကျွန်တော်တို့ထောင်ထဲမှာအေးအေးဆေးဆေးရှိနေတဲ့အကြောင်း သူတို့ရဲ့စိတ်ထဲမှာမုန်းကြမှုတွေဖြစ်ပေါ်ပြီးပျော်ရွှင်အောင်ကျွန်တော်တို့လုပ်ပေးတာပါဒီလိုရှုပ်ပွေတဲ့ခုကျွန်တော်တို့လည်းဝင်ခွင့်မရှိပါဘူးတမျိုးဖြစ်သွားမှာစိုးလို့ပါဆီယ ाम အတွေကိုကြီခိုင်းပါတယ်အကဲဖြတ်ခိုင်းပါတယ်စူလေးချတဲ့အချိန်မှာကျွန်တော်တို့တို့ကဝင်ပြီးစူးချပေးတာပါထောင်ကျနေကြတယ်ဆိုပေမဲ့လူတိုင်းမှာအပြစ်တွေကြီးဖြစ်နေတာမဟုတ်ပါဘူးလို့ဗေးအကျင်းထောင်တာဝန်ခံလက်ထောက်ညွှန်ကြားရေးမှူးဦးသောမိုလ်ရှိမပြောကြားခဲ့ပါတယ် အကျဉ်းသူများအုပ်အတွက်အစိတ်ထောပေါက်တစ်ခုရရှိစေရန်တို့ရွေခဲ့ပြီးအမျိုးသမီးထောင်ဝင်တန်းများမှအဆိုပါပြန်ပွဲကိုကြီးကျက်ဆောင်ရွက်ပေးခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်။ထောင်နေရအတွင်ကျပါသည့်လာရင်ချင်းမြေပြန်ပွဲကိုအကျဉ်းကြနေသည့်အမျိုးသမီး25ဦးပါဝင်ရှင်ပြန်ခဲ့ပြီးစူရရှိသူများကိုစားတော့ကုန်များချီးမြှင့်ပေးခဲ့ကြောင်းလည်းသိရှိရပါသည်ခင်ဗျာ။